come on, you say. Blue, you're going. Go get my person. Yeah, yeah, nice. Me do me, I'm a dog. Boy, land down, I'm a dog. I'm a dog. I'm a dog. ဘေးတက်လက်ခံပြီးဘေးတက်တဲ့ကားဖြစ်တယ်မဲ့တခုအကြတော့သူတို့ဟိုပေါ့နော်ဒီလိုမျိုးဘယ်လိုခေါ်မလဲအဲဟိုတတ်မှတ်ထားတဲ့ပေါ့နော်ဒီလိုမျိုးဘတ်ဂျက်အတွင်းမှာသွားတဲ့လမ်းကြောင်းပို့တပတ်ကကြတော့လဲအနိုင်ငံတကာအစင်တန်းမီသွားကန်ကောင်းဆိုတာတကယ်ဟိုပေါ့နော်အနည်းပညာအားထုတ်မှုအတူတူပဲဆိုမှတို့ကနည်းနည်းတော့ခွဲလဲမှုရှိရပေါ့နော်ဆိုတော့ကန်ကောင်းကတော့ဒါပြောရရင်တော့လူကြီးတွေပို့
ဘဲကရောက်လာမှမသိတဲ့ခွေးမကြီးတကောင်တားလာပေါက်တယ်မင်းဘယ်သူမှမကြွေးနိုင်မမွေးနိုင်ဘူးဆိုရင်ဦးစင်းအားပဲမင်းကိုကြွေးမယ်။မင်းဒီမှာပဲနေဒီမှာပဲစားဟုတ်လား။ဦးစင်းနဲ့တွေ့တာဒီနေ့အစမင်းကံကောင်းပြီလို့တာမှတ်လိုက်တော့ဦးစင်းအားမင်းကိုဒီနေ့အစပြီးတော့ကံကောင်းလို့ပဲခေါ်မယ်။မင်းကံတွေကောင်းအောင်လို့ပေါ့ကွာ။ကံကောင်းရင်ကြောက်ရအောင်ရှိပါဘူး။အဲမင်းတို့ကအကြိမ်မဲ့ရုံမှမရှိဘူး။ဒါမှလည်းအကျိုးစားတဲ့သူတွေတော့ရှိရပါတော့เนาะ။ဆိုတော့အကုန်လုံးကကင်းမြဲလမ်းစားခတ်ပါလေ။ဆိုတော့လေပြောရလဲခတ်တယ်။အဲကြလဲကိုရကျင်တာနဲ့ရသွားတာနဲ့လည်းခိုးလဲမှုတွေရှိရှိလေးရှိတာရှိတာဆိုတော့ဘာမှတော့ပြောကြတော့မရှိဘူး။ဒါမှလည်းကုတ်အတွက်ဆိုတော့အကယ်ဒမီကရင်ခုန်ဖို့ရင်ခုန်စရာမကောင်းဘူး။ပြည့်တော်ဒီနှစ်ကိစ္စကနှစ်ကားပဲကြည့်တယ်အဲ့တော့ဘသူတွေရလဲပြောလို့ပြည့်တော်အရန်ခိုင်ပြည့်တော်ကံကောင်းရဲ့ဇာတိတိုင်ပြည့်တော်နှစ်ကားပဲကြည့်လိုက်တယ်အဲ့တော့မြတ်သူတို့ကဘသူတို့မှန်းဖို့ကခံမှန်းပေးဖို့အရန်ခတ်တာအဲ့တည်းစိတ်မရှိပါနဲ့ရှောင်းလို့မျိုးကျော်ဆိုတဲ့ကောင်ကျုပ်ရှိမှဒူးထောက်ပြီးတော့တောင်းမယ်အရှင်တို့လူတို့မျိုးတွေကိုကျမဖေရဲ့စခန်းမှာအများကြီးတွေ့ခဲ့ပြီတော်တော့မပြောနဲ့ဆုံးရှုံးသွားတဲ့တံမိုးတိုင်သူတို့ဘွားရေကိုရောပြာကြီးမှာပေါ့ဗျ။မင်းဖေကဥပဒေရဲ့အထက်မှာတက်ရက်ချင်လို့ငါပြောနေ။ Yes ။တောင်ပေါ်ကလူကတောင်အောက်ကလူကိုငုံကြည့်တယ်။သေးသေးလေးပဲမြင်ရ။တောင်အောက်ကလူကတောင်ပေါ်ကလူကိုမော့ကြည့်တယ်။သေးသေးလေးပဲမြင်။ကုန်သွားခ။ဘုရားရောရောဒီလက်ထိုက်တရား။ဆိုပြီးတော့ကပ်ပွဲမှာ။ဒီဇာတိထားကြတော့လူငယ်တွေရဲ့idea လက်ဆက်မှုကိုကြည့်ရအောင်เนาะဆိုတော့ဘာဆိုကိုမမြင်ဘူးတဲ့မမြင်ရတာကြာတဲ့ပေါ့เนาะလူငယ်တွေရဲ့ idea လို့တရုပ်ဆောင်နေပါတယ်လို့ပြောရလောက်အောင်မဟုတ်တဲ့တရုပ်ဆောင်ခြင်းမျိုးတွေကိုတွေ့ရတယ်ပေါ့เนาะဆိုတော့အဲ့နှစ်ခုကအရသာမတူဘူးဒါပေမဲ့ပြည့်စက်ကြိုက်တာချင်းပြည့်စက်ရင်ဘက်ကိုရောက်တာချင်းကတော့အတူတူပဲလို့ခံစားရတယ်